အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးသိကြတဲ့အတိုင်းပဲ holiday job ဖြစ်နေတဲ့ billionaire နှစ်ဦးရဲ့လက်ဝဲထိုးပွဲကတော့တယောက်နဲ့တယောက်စင်ခေါ်နေကြပေမဲ့ခုချိန်ထိတော့တရားဝင်မထိုးကြသေးပါဘူးဒါပေမဲ့စိတ်ဝင်စားစရာကောင်းတာကတော့6ရက်9လ2023မှာ Facebook CEO ကတော့ဤပညာလောကမှာ Elon Musk ကိုအစပြုထိုးနှက်ချက်တစ်ခုပြုလုပ်ခဲ့ပါတယ်အဲ့ဒါကတော့ Elon Musk ရဲ့ Twitter ကိုတည့်ရှင်ပြန်မဲ့ thread ဆိုတဲ့ချာတစ်စိတ် platform ကိုအများသူသုံးလို့ရအောင်တရားဝင်ကြီးညာလိုက်ခြင်းပင်ဖြစ်ပါတယ်သူရဲ့ logo တစ်စိတ်နဲ့ပတ်သက်ပြီးတော့တရားဝင်ရှင်းပြထားတာမရှိသေးပေမဲ့မြန်မာအများစုကတော့ချဆိုပြီးတော့ပဲမြင်ကြလို့ချ platform ဆိုပြီးတော့လည်းခေါ်ဆိုအသုံးပြုနေကြပါတယ် Elon Musk ကတော့ Twitter ကို2022ခုနှစ်အောက်တိုဘာလမှာ$44 ဘီလီယံနဲ့ပြီးပိုင်ဝယ်ယူခဲ့ပါတယ် Twitter ကိုဝယ်ယူပြီးနောက်ပိုင်းမှာပြောင်းလဲလိုက်တာတွေရှိပါတယ်အဲ့ဒီထက်ကမှအဓိကအားဖြင့်တော့ Twitter အသုံးပြုသူတွေကို Twitter Blue Mark ဝယ်ယူစေခြင်းဖြစ်ပါတယ်ဒါ့အပြင် Twitter ရဲ့ logo ကို3ရက် April လ2013ကလည်းသူအမြဲတမ်း support လုပ်နေတဲ့ Dogecoin ရဲ့ logo ပုံစံဖြစ်ပြောင်းလိုက်ပါသေးတယ်ဆိုလိုတာကတော့ Twitter ရဲ့ပုံမှန် logo ငှက်ပုံလေးကနေ Dogecoin ရဲ့ logo ခွေးပုံလေးဖြစ်သူပြောင်းလဲလိုက်တာပဲဖြစ်ပါတယ် Dogecoin ဆိုတာကတော့ Bitcoin တို့လို cryptocurrency coin မျိုးစားတစ်ခုဖြစ်ပါတယ်သူဒီလိုပြောင်းလဲလိုက်ခြင်းက Dogecoin ကိုယင်းနှိမ့်မြုပ်နှံသူတွေရဲ့တရားစွဲဆိုခံရမှာကြောင့်မို့လို့အာယုံလွဲတဲ့အနေနဲ့လည်းပြောင်းခဲ့တာလို့တချို့တွေကတော့သုံးသပ်နေကြပါတယ်အဲ့ဒီနောက်ပိုင်းမှာတော့ Twitter မှာတော့ပုံမှန် logo ဖြစ်တဲ့ငှက်ပုံလေးကိုပဲပြန်လဲထားဟန်ရှိပါတယ်အခုချိန်ထိတော့ကျွန်တော်တို့ဒီ Twitter ကိုဝင်ကြည့်တဲ့အခါမှာငှက်ပုံလေးကိုပဲတွေ့နေရတာဖြစ်ပါတယ် Blue Mark နဲ့ပတ်သက်ပြီးကျွန်တော်တို့နည်းနည်းလေ့လာကြည့်အောင် Twitter ကိုအသုံးပြုသူတွေအနေနဲ့ဒီ Twitter ရဲ့ Blue Mark ကိုဝယ်ထားတဲ့သူဆိုရင်တော့စလုံးရည်သို့မဟုတ် character 2500ထိရေးခွင့်ရှိမှာဖြစ်ပါတယ် Blue Mark မဝယ်မထားတဲ့သူဆိုရင်တော့ post တစ်ခုကိုစလုံးရေးသို့မဟုတ် character 280ထိပဲရေးတင်ခွင့်ရှိပါတယ် Blue Mark ဝယ်တဲ့သူရောမဝယ်တဲ့သူရော video 2မိနစ်နဲ့20စက္ကန့်အရှည်ကိုပဲတင်ခွင့်ရှိမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီလိုကန့်သက်တာတွေရှိလာတဲ့အတွက်ကြောင့်မို့တော့၎င်းပိုက်ဆံပေးရတာတွေရှိလာတဲ့အတွက်ကြောင့်တော့၎င်းမနေ့ကပဲ Facebook တည်ထောင်သူMr. Zuckerberg ကတော့ Threads ဆိုတဲ့ platform တစ်ခုကိုစတင်ကြီးညာလိုက်ပြီဖြစ်ပါတယ်။ပြောရရင်တော့ Twitter ရဲ့ပုံစံအတိုင်းပဲဖြစ်ပါတယ်။ဘာမှကန့်သက်ချက်တွေမရှိပါဘူး။ Twitter မလုပ်နိုင်တဲ့ AR တွေကိုလည်းအကုန်လုပ်ပေးမယ်။ Twitter Killer App ဆိုပြီးတော့လည်းပေါ်ပေါ်တင်တင် branding တွေလုပ်ထားတာတွေတွေ့ရပါတယ်။ပြောရမယ်ဆိုရင်တော့ကျွန်တော်တို့မြန်မာအများစုမှာဆိုရင် Facebook ကနာမည်ကြီးဆုံးဖြစ်သလို US နိုင်ငံသားတွေအများစုမှာဆိုရင်တော့ Twitter ကနာမည်အကြီးဆုံးဆိုရင်လည်းမမားပါဘူး။လက်ရှိ Threads မှာဆိုရင်ထွက်ပြီးချင်း4နာရီအတွင်းမှာ sign up လုပ်ထားတဲ့လူ9 သန်းကျော်သွားပါတယ်နောက်ထပ်နိုင်ရဲ့နိုင်ငံအတွင်းမှာ10သန်းကျော်အထိရှိသွားပါတယ်ဆိုပြီးတော့ Zuckerberg ကနေကြေညာထားပါတယ်ဒီ Threads app နဲ့ Twitter နဲ့ဘာတွေကွာခြားချက်တွေရှိသေးလဲဆိုတာကိုကျွန်တော်တို့ဆက်လက်လေ့လာကြည့်အောင်နံပါတ်1 Threads အသုံးပြုသူတွေအနေနဲ့ခုချိန်မှာတော့ Instagram account ကိုဖွင့်ထားဖို့လိုပါမယ် Instagram account ကနေတိုက်ရိုက် Threads ကိုချိတ်ဆက် account ဖွင့်လို့ရတဲ့အတွက်ကြောင့်မို့လို့ Instagram မှာရှိတဲ့ကိုယ့်ရဲ့အချက်လက်တွေ profile တွေနဲ့ follower တွေကိုလည်း Threads မှာimport လုပ်လို့ရတယ်လို့လည်းသိရပါတယ် Twitter account ဖွင့်ချင်တဲ့သူတွေကတော့အားလုံးသိကြပြီးတဲ့အတိုင်းဖုန်းနံပါတ်3မဟုတ် Gmail account ကိုလိုအပ်မှာဖြစ်ပါတယ်နံပါတ်2 Threads အသုံးပြုသူတွေအနေနဲ့ Thread မှာတင်ထားတဲ့ post တွေ cross platform visibility အနေနဲ့အသုံးပြုနိုင်တာကြောင့်မို့လို့ Instagram ရဲ့ profile တွေ story တွေအနေနဲ့လည်းမြင်နိုင်အောင် share လုပ်ရပါတယ်နံပါတ်3Threads မှာတော့ post တွေကိုကြည့်ရှုလို့ရတဲ့အကန့်အသတ်ချက်မရှိတာကြောင့်ဘယ်သူမှဆိုကြိုက်တဲ့လောက်ဝင်ရောက်ကြည့်ရှုလို့ရပါတယ် Twitter မှာတော့ Blue Mark ဝယ်ထားတဲ့သူတွေကတော့ဒီနေ့ကို post 1000ထိကြည့်ခွင့်ရှိပြီးတော့ account တစ်ဖွင့်ပြီး Blue Mark မဝယ်ထားတဲ့သူတွေအတွက်ဆိုရင်တော့တရက်ကို post 600ကနေ1000ထိပဲတိုးမြင့်ကြည့်ခွင့်ရတယ်လို့သိရပါတယ်နံပါတ်4နောက်တစ်ခုအသစ်ဆန်းလေးကတော့ Threads အနေနဲ့ကိုတင်လိုက်တဲ့ post တွေကိုတခြားသူတွေ like လုပ်ထားတဲ့အရေးအတွက်တွေကိုလည်းမမြင်ရအောင်ဝတ်ထားလို့ရပါတယ် Twitter မှာတော့ဒီ function မပါဘူးလို့သိရပါတယ်နံပါတ်5 Twitter မှာတော့မတင်ရသေးတဲ့ post တွေကို draft အနေနဲ့တင်ထားလို့ရတယ်လို့ကိုကြိုက်တာလေးတွေကိုလည်း bookmarks အနေနဲ့တင်ထားလို့ရပါတယ်ဒါပေမဲ့ Threads မှာတော့ဒီ function တွေမရှိသေးလို့နောက်ကျရင်ရှိလာမယ်လို့မျှော်လင့်ပါတယ်နံပါတ်6 Twitter မှာတော့သက်ဆိုင်ရာစကားလုံးနဲ့ hashtag တွေကိုရှာပေးတယ်လို့ဆိုပါတယ် Threads function ကတော့ကိုတစ်ခုခုရှာလိုက်တဲ့အခါမှာအသုံးပြုသူတွေရဲ့ account ကိုပဲပြပေးပါတယ်သက်ဆိုင်ရာစကားလုံးနဲ့တခြား post တွေကိုမရှာပေးဘူးလို့သိရပါတယ်နောက်ပိုင်းကျရင်တော့လိုအပ်တာတွေပြန်လဲပြင်ဆင်လာမယ်လို့မျှော်လင့်ပါတယ်နံပါတ်9 Threads ကတော့အသုံးပြုသူတွေအားလုံးကို post တစ်ခုမှာပုံတွေ link တွေနဲ့9မိနစ်ရှည်တဲ့ video အပါအဝင်စလုံးသုံးပုဒ် character 900အထိတင်ခွင့်ရှိမှာဖြစ်ပါတယ် Twitter မှာတော့ Blue Mark တွေဝယ်ထားတဲ့သူတွေကတော့28ရက်ဇွန်လ2023ကနေစပြီးတော့ character သို့မဟုတ်စလုံး2500ထိ post တင်လို့ရမှာဖြစ်ပါတယ်
blue mark မဝယ်တဲ့သူတွေအနေနဲ့ကတော့စလုံးရေ280ခန်းတိတာ post တင်နိုင်မှာဖြစ်ပါတယ် blue mark ဝယ်တဲ့သူဖြစ်စေ blue mark မဝယ်တဲ့သူဖြစ်စေဗီဒီယိုကို2မိနစ်နဲ့20စက္ကန့်သာတင်ခွင့်ရှိမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါတွေကတော့အသစ်ထွက်လာတဲ့ Threads app နဲ့ Twitter တို့ကြားကွာဟချက်နဲ့အားသာချက်အားနည်းချက်လေးတွေကိုပြန်လည်ဝေမျှသွားတာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့လည်းဒီ Threads app လေးကိုစမ်းပြီးတော့သုံးကြည့်ချင်တယ်ဆိုရင်သုံးကြည့်လို့ရပါတယ်ဆက်ပြီးတော့ကျွန်တော်တို့ဒီ Elon Musk ဘက်ကနေဘာတွေတုံ့ပြန်ထားသလဲဆိုတာကိုဆက်လက်နားထောင်ကြည့်အောင်ဒီကနေ့ဇူလိုင်လ9ရက်2023မှာတော့ Elon Musk ရဲ့ရှေ့နေကတော့ဒီ Mr. Zuckerberg ကိုတရားစွဲဖို့ချင်းချောက်စာပို့ထားတယ်လို့တွေ့ရပါတယ်အဓိကအကြောင်းရင်းကတော့ Elon Musk ကနေအလုပ်ထုတ်လိုက်တဲ့ Twitter ရဲ့ဝန်ထမ်းတွေကို Meta ကခေါ်ယူပြီးတော့ Twitter ရဲ့လိုအပ်ချက်တွေကိုအလွဲသုံးစားလုပ်ကပုံစံတူ Threads app ကိုပြန်ပြီးထုတ်လုပ်လိုက်တဲ့အတွက်ကြောင့်ဖြစ်တယ်လို့သိရပါတယ်ဒါပေမဲ့လည်းဒီ Meta ဘက်ကတော့ Twitter ရဲ့ဆွဆွချက်ကအခြေမြင့်မရှိဘူး Threads Engineering အဖွဲ့မှာ Twitter ရဲ့ဝန်ထမ်းတယောက်မှမပါဘူးဆိုပြီးတော့လည်း officially တုံ့ပြန်ထားတာကိုတွေ့ရပေမဲ့တရားဝင်စာတုံ့ပြန်ထားတာတော့မရှိသေးပါဘူးဟုတ်ကဲ့ပါအဲ့ဒါကြောင့်လည်းကျွန်တော်တို့အနေနဲ့ဒီသူတို့ billionaire 2ဦးဘယ်လိုဆက်ပြီးတုံ့ပြန်ကြမလဲဘယ်လိုဆက်ပြီးဖြည့်ရှင်းကြမလဲဆိုတာကိုကျွန်တော်တို့ဆက်ပြီးစောင့်ကြည့်ကြတာပေါ့ခုလောလောဆယ်မှာတော့ကျွန်တော်အနေနဲ့ဒီ Threads app ကိုဘယ်လိုအကောင့်ဖွင့်ကြမလဲဆိုတာကိုအနည်းငယ်ပြသွားပေးမှာဖြစ်ပါတယ်ဒီမှာတော့ချပါเนาะဒါကျွန်တော်တို့ဒီ thread ကို install လုပ်ထားဖြစ်တယ်ကျွန်တော်တို့ဒီ thread ကိုကျွန်တော်ဝင်လိုက်တာနဲ့သူက Instagram နဲ့သူတို့ကချိတ်ဆက်ထားဖို့လိုအပ်တယ်ပေါ့နော် Instagram အကောင့်ရှိတယ်လို့ဆိုတော့ချက်ချင်းကျွန်တော် Instagram ကိုပေါ်ပေးမှာဖြစ်တယ် Instagram မရှိတဲ့လို့ဆိုတော့ Instagram အကောင့်တည်တံ့ပြန်ပြီးဖွင့်ဖို့လိုပါမယ်အဲ့ခါကျမှပဲကျွန်တော်တို့ကဒီ thread ကိုဝင်လို့ရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ thread ကိုဖွင့်တဲ့အခါမှာသူ Instagram ကိုလန့်ချိတ်နေတာဖြစ်ပါတယ်ပေါ့နော်အခုဆိုရင်ကျွန်တော်ရဲ့ Instagram ကိုသူချိတ်ထားတဲ့အတွက်ကြောင့်ကျွန်တော်အမှကျွန်တော်အနေနဲ့ဒီနေရာကိုနှိပ်လိုက်မယ်ပေါ့နော်ဒီ Instagram logo ရှိတဲ့နေရာကိုကျွန်တော်နှိပ်လိုက်မယ်ဆိုရင် thread ထက်ကို auto ဝင်ရောက်သွားမှာဖြစ်ပါတယ်ခုချိန်မှာတော့ loading ဖြစ်နေတယ်ပေါ့နော်ဒီမှာကျွန်တော်ကိုယ့်ရဲ့နာမည်ဖြည့်ချိန်လို့ရတယ်ပြီးရင်ကိုမ bio ပေါ့နော် bio ကိုကြိုက်တဲ့အချက်လက်တွေကိုရေးထားလို့ရတယ်ဒီမှာ link ရှိတယ်ဒီမှာ import from Instagram ဆိုပြီးတော့လည်းရှိရပါတော့ကိုအနေနဲ့ဒီအချက်လက်တွေကို Instagram ကနေ direct import လုပ်ချင်လာပါတော့ပြောရရင်ဒီကျွန်တော်တို့ဒီ profile တွေတော့လကောင်း follower တွေတော့လကောင်းပါတော့ကျွန်တော်တို့ stand ကြည့်အောင်ပါနော် import from အဲ့ခါကျကျွန်တော်တို့ရဲ့ဒီမှာကိုယ့်ရဲ့ကျွန်တော်ဓာတ်ပုံနဲ့ပါနော်ဓာတ်ပုံနဲ့ဒီနာမည်တွေအကုန်လုံးကျွန်တော်တို့လမ်းပြီးတော့ပေါ်တယ်ပေါ့နော်ဒါဆိုရင် auto အမှကျွန်တော်တို့အနေနဲ့ continue ကျွန်တော်ဆက်နေလိုက်မယ်ပြီးရင် continue ကျွန်တော်ဆက်နေလိုက်မယ်ဒီမှာဆိုတော့ကိုယ့်ရဲ့ဒီ Instagram မှာရှိတဲ့လူတွေအားလုံးပေါ့နော်ပေါ်လာတယ်အဲ့ဒါကိုကျွန်တော်တို့အနေနဲ့က follow လုပ်ချင်တယ်ဆိုရင် follow ကိုနှိပ်လိုက် follow all ကိုနှိပ်လိုက်တယ်ဆိုရင် auto follow all ဖြစ်သွားမယ်နော်ဒါတော့ကျွန်တော်တို့စမ်းကြည့်တာပေါ့နော်ဒီမှာ join Threads ဒီမှာတော့ကျွန်တော် join နေမယ်ဟုတ်ကဲ့ဒါတော့ကျွန်တော်တို့ဒီ Threads account ကိုကျွန်တော်ဖွင့်တာပြီးတော့ပါပြီအဓိကတော့ဒီ Instagram ရှိတဲ့လူတွေကတော့ရမ်းလွယ်ပါတယ်တန်းပြီးတော့ဗောနော်တန်းပြီးတခါတည်းကျွန်တော်တို့ Threads app မှာဝင်လိုက်ချိတ်ဆက်ပြီးဝင်လိုက်ရုံပဲဗောနော်အဲ့ဒါကြောင့်မလို့မိတ်ဆွေတို့နေဒီ Threads app က platform တက်လက်ဖြစ်တော့အဲ့ဒါစမ်းကြည့်လို့ရပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်